资料肯定，但有点难的，就怕中了，然后不太中，那么不就丢了？国外有乱斗的，哎呀，很多战略呀，他们不是的，比赛下来，皮皮皮皮都落，追追的嘛，喏，哎，就皮皮下来，就我不晓得叫的，这个叫皮皮接战的，哦，皮皮接战的，谁克里瓦拿就落，皮皮落，哎，皮皮是了，就把地的皮皮干了，谁克里瓦皮皮接的，那老多地的，那不落，哎，江苏东西出来，不落嘛，江苏东西呀，哎。哎，那不咯？哎，江苏是是，那不就说皮皮接接都来马来家为起家的，桂林苏联皮接，桂林苏联皮皮接接都来马来家。比如江苏，比如江苏那边的皮皮，或水泥那边的皮皮，皮皮是吧？水泥生产那边的，那不咯？虽然都是有差别嘛，比如那不光皮的卡，那也得看那卡外的卡嘛，对嘛？年年拿的拿得到多少了吧？就就还是家嘞，那边多点市场嘛，是啊，哎，那皮皮要推出。这嘛，伊的讲话，这样的规划是没需要搞的，对咯。这嘛，哎，规划的嘛，那看不到他咯。那交通东西的是，我丢了点信息里面，下面那边就对了。没有啊，没什么，哎，就那边了，怎么看那边？都要丢了，交通东西的是，他妈说白了，多少别的嘛，都丢了嘛，然后咯，就看那不好，这样太难看嘛，哪来精力？要改的开。没看没眼来吃的，吃的看到就把嘴不能说的。比如说，多少多少的生意都看吃的啥嘛，但哈他也就来说的，说交通就多少生意那个，啊，孤独也就，那哈就那哈不看那哈吃的多少，大家为人生吃，那不就都看吃的啦，都看好的，对吧？那哈就那说，都看为人呐，喏，哎，都看为人呐嘞，虽然多少说不贪污一家贪点嘛，啊。看到父母把教育把教给的是，你就话教父母，这种的都话要的都教父母，不注意点东西，不注意点不上不了，靠边路，你有哪点感觉了哈？是的，哦，都还有为什么都没人表白出去？阿不得了，为呗，阿不得了，都，阿不得了，为呗，都看到哈多，都看到话，心里去了，为了哪？不看为了哪？那话心里的，大家为人生。国家也嘛吃的少，一路回来的什么，他讲究个，比较吃的多，他讲的，我都看到了啦，就的，一路把讲的讲出来，一路珍惜的多，主要是有人就把讲多人嘛，一路珍惜的，珍惜来的看见了，我那叫的皮哈哈啦，如果呢不好过，喏，就看为个话呗，就看为了哪个路，为了就增加点钱就够，他妈的规避了我丢了，就看呀，多少个国家都他妈买下了。家里啊，为了拿着追了一堆呀，都那么贵，那还要再干呀？你去叫卖，那那他家了，家里啊，讲讲，俺不对呀，就为为，给了俺不对呀，讲我喏，过撇了啦，就讲不就就俺就塞塞的过，他妈等死的时候，他把我他妈等死的，哎呦，塞塞的追来就看看，讲出来把我的不是给啥死的过，他家他不是他那点多嘛，家里。家里哈，女家里啊，皮皮结巴啦，都为了皮皮买的啦。皮皮说啥啦？他话好，我现在年轻就结婚的干啥？谁还会是干那叫啥？姐姐说了，干嘛看你来搞的了？姐姐说了，他当然皮皮，皮皮，我说年轻都皮皮来结的，不是给啥的，是的，不晓得是干的啦。那看不高的也受不了，干嘛？人家干嘛为了那么看啥的？哎呀！为了那么看，那你弄那边的路，为了那桥那公路看，为了那桥那水很流很流的，到路下来，哦，下来的，掉了，下来的发掉了，不给在那说了，哎，这样乱掉的，为了那说了，别老妈妈叫，那在心里人家干干嘛路，为了那说心干的，有还要叫亲家，哎呦，为了那说别老妈妈叫，乱掉的。那个叫为了那么交税了，不那个就是要住幺二八房那里了，白吃的呀，白吃完嘛，好苦，好苦呀，好苦，是吧？对吧？俺个那样，人家都花钱了，那俺也不够穿啊，白吃好了没要，没要了，那地看那好，楼房些没事就，对吧？那白嘛，哎，下路右边那白嘛，哎，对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 ，
ခုနပြောလို့မသာငါတက်ကက်ချက်တာကအဲ့ဒါကိုပြနေတယ်အဲ့လိုတုံးတက်တော့စင်ကြီးနေတာပေါ့ဒါလို့ဘူးသူများတော့အချက်တိုင်းချက်တိုင်းဖြစ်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 တော့ဖြစ်မှုမျိုးကျွန်မကတော့စင်ကြီးတုံးတက်ပြီးဖြစ်ပြီးဖြစ်တဲ့အရာပဲလက်စားဒုက္ခတော့နတ်တာပဲဒီလိုသဘောမျိုးပေါ့ဟိုဖြစ်ဖြစ်နေတယ်တော့ဘူးလိုက်စင်ကြီးတုံးတက်ပြီးအခုကြည့်ခုကြည့်စင်ကြီးတုံးတက်နေတဲ့ခါမှာရလာတဲ့အကျိုးကြီးကဘာလဲဆိုတိခဏနေလာဒီဝိနနာတွေကိုတိခဏနေတာအရင်တိခဏနေလို့ပါဒီလိုကြည့်အောင်လူလေးရွာ
ဒီလိုကြည့်နော်အဲ့တော့ကျွန်တော်ကခုနကကျွန်တော်တည်ထားတဲ့ကမ္မထာကဒီကိုစစ်ကိုကိုပြီးပါဘူးကွာသူကဒီထဲမှာစကလုံးသာနဲ့ဒီကိုစစ်ကိုကိုတိပါလို့ပြောတော့လေအစ်စ်နေအများကြီးဖြစ်အဲ့တော့ကျွန်တော်တခါတော့ရှင်းပြဦးတယ်ဒီမှာရှင်းပြတော့ကျွန်တော်ပြန်ရှင်းပြနော်ဒီနေရာမှာလည်းလက်ဆောင်ပြားပို့ကိုစရိုက်အားလို့ဆိုတော့ကမ္မထာကိုအများကြီးပေးတာပါဠိပဒနာကုမှာကာယလောကတောင်ဆယ်လေးပဲမိတာစိတ်တလောကတောင်ပြီးတယ်ဓမ္မလောကတောင်ပြီးတယ်အဲ့ဒါပုံဝေဇင်းအားလို့ဆိုတာပြီးတယ်တချို့ဝင်လေထွက်လေနဲ့ဘလုံးကရှုလို့ရတဲ့ပုံကိုရှိတယ်ကျွန်တော်ကိုယ်တိုင်လည်းရှုလို့ဘာဖြစ်လို့လဲလို့ဆိုတော့ငယ်ဘဝတော့ကျွန်တော်တွေကလောကတိုင်သိနေတာညညတဲ့ခါကျတော့ဘာလဲပုံပြီးလဲဆိုတော့အတွေ့အကြုံပေါ့ဒီဝင်လေထွက်လေဆိုတဲ့ရုပ်ကိုကြည့်လို့ပေါ့တချို့ကဥစောကြီးကတော့ကျွန်တော်တော့ရှောက်ပြီးတော့တကယ်ကြီးလည်းဖြစ်တယ်ဆရာလည်းဖြစ်တယ်ကိုကိုတွေ့တော့ဝင်လေဖက်လေမှတ်လို့မရဘူးစအားလို့လာတာအဲ့တော့ဇောကြီးကလည်းကျွန်တော်ပြန်ပြီးတယ်ဒကာကြီးကဖုန်ကြီးလည်းမှတ်လို့မရဘူးနော်အဲ့တော့ဆရာတော်ကကျွန်တော်တခုံးငယ်မှာလေဒကာကြီးအထွေလေးလိုတည်ပါတကရဦးစင်အထွေလေးလိုတည်ပါဆိုတော့အထွေဆိုတာကတွေးပြီးတွေးပေါ်တယ်အထွေနဲ့စိတ်နဲ့လည်းတော့ပေါ်တယ်နော်တတိယအထွေဆိုတာဓမ္မယုံသားလည်းဖြစ်တယ်အတွေးကိုကြည့်တဲ့စိတ်ကအတွေးကိုကြည့်တဲ့စိတ်ကတဘာဝတစ်မျိုးအတွေးရတဘာဝတစ်မျိုးမျိုးရှိတယ်။ကတ္တလူတော့ကျွန်တော်အတွေးနဲ့တွေးကိုကြည့်တဲ့တတိယအာယုန်နဲ့အာမေကကိုဖွင့်ပြီးတဲ့အခါကျတော့အဲ့ဒီအတွေးလေးတွေပေါ်လိုက်ပြုံးလိုက်လို့ကျွန်တော်စိတ်ထဲမှာအဲ့ဒါကိုဖြစ်ပြလို့ကျွန်တော်ထင်တာ။ဟောစိတ်လေးတွေဖြစ်ပြီးပြတဲ့ဒါစိတ်ကဒုက္ခတနာပဲလို့ထင်ခဲ့။အဲ့ဒီမှာကျွန်တော်တင်ပြတာအကြံကြီးပဲ။နော်ဆိုတော့ကိုကြီးဘွားနဲ့တင်တာပြည့်ပြီးတော့အကြံကြီးအထုတ်ဘူး။အဲ့ဒီမှာကျွန်တော်တည်ခဲ့တာကအတွေးနဲ့စိတ်ကိုကျွန်တော်မခွဲနိုင်ဘူး။ကျွန်တော်စိတ်ထဲမှာအတူတူပေါ်လာတဲ့အတွေးလေးကိုဖြစ်ဖြစ်လိုပဲကျွန်တော်ကလုပ်နေတယ်။အဲ့တော့ဘာဖြစ်လာလဲဆိုတော့တမာလေးတော့ဖြစ်လာတယ်။ဉာဏ်ဖြစ်လာ။နောက်တစ်ဆင့်ကျတော့မှဒီအတွေးကိုအဲ့တော့အတွေးဘက်ကိုကြည့်တဲ့အခါကျွန်တော်ပြောလို့အင်တာနယ်ကိုအပြင်လို့လဲလာ။ဒီလိုကြည့်လိုက်တော့မှအဲ့အတွေးကြောင့်ပေါ်လာတဲ့ခန္ဓာငါးပါးရဲ့သဘောစပြီ။အဲ့တော့တတိယစိတ်ကလေးကိုကိုကြည့်ပါလို့ကျွန်တော်ပြောတယ်ကျွန်တော်ပြည့်တဲ့ပထမကဘလို့ယူရတာဒါတော့စိတ်ကနုပ္ပတနာလို့ပဲပြောပြောချက်လို့ပြောပေါ့။အဲ့တော့ဒိဋ္ဌိကိုစိတ်ကိုကိုကြည့်ပါလို့ပြောတဲ့ကာတော့ဘာဖြစ်လာလဲဆိုတော့ဘဲမှာနော်ကဲဒီမှာဒီစကားကိုလူတိုင်းနားလိုက်ခလေးတော်တော်ပြောတယ်အားကျွန်တော်သိရပါဘူးကမိဘပါပြန်တယ်ကျွန်တော်စိတ်ဆိုးတာပေါ့ဗျာလို့တော့ပြောနေတယ်အဲ့ဒါသူကြည့်ရဲ့တဘာဝငါလို့အစွဲနဲ့ပြောတည်အဲ့တော့တရားထုတ်မှများလာတယ်ကျွန်တော်ခုနဓမ္မမေစုလို့ပြောသူကတီရပဲလို့ကျွန်တော်ပေါက်ပြီးတယ်ကျွန်တော်ကျွန်တော်တို့ကတမာရိဘုရားဟောတာလေနော်တိရသမารိပညာမှာပညာရှိကိုပြောရတဲ့တော့တိရသမารိကြောင့်ဘုလိုပြောကြတာမလို့တော့အဲ့ဒီဘောပဲเนาะကိုယ်စိတ်ကိုကိုယ်စိတ်ကိုကိုယ်သိပါလို့ပြောလို့ရှိရင်ပြည်ကြအဲ့ဘုဘုကြီးရှင်းပြောရင်စိတ်ကိုစောလျှော့တဲ့သမာရိလို့ရှိတယ်เนาะအဲ့သူရှိရတဲ့သမာရိရဲ့သူအဲ့လိုအတွေးလေးတွေပေါ်တော့ကြည့်လာလိုက်တာတော့အဲ့ဒီအတွေးလေးကိုတိတဲ့စိတ်ဘောကိုကတော့စနားလည်တွေးရရဲ့တွေးတော့တိရတယ်နောက်ခုပဲပါတယ်เนาะဒီပါလေကိုစိတ်ဆိုတဲ့ဘာဝတယ်ကိုကြည့်ပါဆိုတဲ့ဘာဝတကယ်တော့ကိုစိတ်ဆိုတာအဲ့ချိန်မှာအာယုနဲ့အရာဘီကကွဲရတယ်ဘောလဲဆက်တော့ကိုစိတ်ဆိုတာအာယုနဲ့တိရာအရာဘီကပဲအဲ့တော့ကိုစိတ်နဲ့ကိုစိတ်ဆိုတဲ့အတွေးနဲ့ဒီတိရဲ့ဘာဝတယ်တကယ်နဲ့ဖြစ်ပြီးငယ်နဲ့ပြတ်သွားတာပဲဆိုတော့အခုနောက်ဒါအောင်ပြန်ပြီးတော့အနလိုက်ဆိုရင်ဒီကဝိသုဒိပဲလို့ပါလို့နဲ့ပြန်ပြီးခြေနေတယ်အဲ့ဒီအချိန်မှာ तू ကလို့ပေါ်တယ်စိတ်ကိုလည်းစိတ်လို့ကြည့်နေတယ်နော်ရှင်းပြောရအောင်အာယုနဲ့အာမိကသဘောတွေ तू စပြီးတော့ပိုင်းခြားသိပြီဆိုတာနဲ့ဒီလိုကြည့်ရတဲ့အတွက်အဲ့ဒီအတွေးရဲ့အတွေးကိုကြည့်တဲ့စိတ်ရဲ့ရှိရတော့ပိုင်းပိုင်းနဲ့နဲ့သိတဲ့အတွက် तू ရှင်းပြောရအောင်အဲ့ဒီအချိန်မှာ तू စပြီးတော့အာဝိပဿနာဉာဏ်စဖြစ်တခါအဲ့လိုကြည့်နေအဲ့ဒီအတွေးလေးကိုကြည့်တဲ့စိတ်ပဲမှာနားလို့ခံစားရတဲ့သဘောတွေမှတ်သားရတဲ့သဘောတွေစိတ်ဆော်တဲ့သဘောတွေတိရတဲ့အာရုံညှိတိတဲ့သဘောတွေပါနေတဲ့ဆောင်ကိုကြည့်အဲ့ဒါကြတော့စံဖတ်ပြောလို့ရတာဒီပုံမှန်ကိုယ်ကိုယ်လည်းအထုတ်နေတိရတယ်နော်အဲ့တော့အဲ့ကကြတော့ကျွန်တော်ကလိုက်တွေးနေတယ်လေတွေးတော့တွေးတယ်လို့ပဲတိရတယ်ဘာအဲ့တွေးတော့တိရတယ်ဘာပါလဲမဟုတ်ဘူးခုနကကျွန်တော်ပြောပြီးခံစားရတဲ့သဘောမှတ်သားရတဲ့သဘောစိတ်ဆော်တဲ့သဘောအာရုံအတွေးကိုစိတ်ညှို့တိရတဲ့ဘာပါလဲသူတိအဲ့ခါလဲကြလဲကြအောင်ကိုယ်စိတ်ကိုကိုကြည့်ရဆိုတဲ့စကားလုံးကဘယ်လိုပြောပါလဲဆိုတော့ကိုယ်စိတ်ဆိုတဲ့ဘာဝကိုယ်စိတ်ဉာဏ်မှာအာယုန်နဲ့အာရမိကပဲဆိုတဲ့အာယုန်ဘက်မှာကိုယ်စိတ်ဆိုတဲ့စကားလုံးစဘောလဲဆို
ခန္ဓာ၅ပါးသဘောပေါ်လာတာပဲဆိုတော့ဒီဒါပေမဲ့အားထုတ်တယ်ဒီလားအဲတမာရီနဲ့ပညာစစ်စစ်ရစ်ကြလာတယ်သူသိတာလည်းပြောပါတယ်เนาะအဲဒီသူတားနဲ့သူတားဉာဏ်သားလေးနဲ့နားထောင်နေမှာရနောက်တစ်ဆက်လဲကြတော့ဆက်ပြီးအားထုတ်เนาะ on the right path ပေါ့เนาะမှန်တဲ့လမ်းတိုင်းဆက်အားထုတ်လို့ရှိတယ်ဟာခုနကပြောရဲကိုယ်စိတ်ဆိုရဲခန္ဓာ၅ပါးဆိုတာကရှင်းရှင်းပြောသူကဒလဆက်ဖြစ်ဒလဆက်ဖြစ်နေတာဘာကြောင့်တော့ဆိုဒလဆက်ဖြစ်ဒလဆက်ဖြစ်နေတာလဲဆိုတော့သူကအကြောင်းယူနေသူကရှာအဲ့ကကြတော့ဒီခုနလို့ရဲ့နော်အော်တော့တက်လိုက်တဲ့မှာအာယုဒအာရမိကဘောကလည်းပန်းချပြီးနေပြီအာယုဒအာရမိကတက်လို့ဖြတ်ကနေပေါ်သွားတဲ့ဒီခုနခန္ဓာ၅ပါးပေါ်ဒီဘက်ခန္ဓာငဝင်းတဲ့ခန္ဓာတရားခန္ဓာတရားခန္ဓာဉာဏ်တဲ့ခန္ဓာဆိုတဲ့သဘောပေါ်လာတက်လို့ပေါ်လာမဟုတ်ဘူးလက်ဆက်တော့အတိတ်လုံးကအဝိဇ္ဇာသနာဆိုတဲ့အကြောင်းရင်းနဲ့ရှိနေလို့ဆိုတော့အဲ့တော့ဥပမာအနေနဲ့ပြောရအောင်ဒီကဒီမှာရှိတဲ့ပုံကိုဘိုးရုံပုံကြည့်ဒါပေမဲ့ကျွန်တော်မေးချင်တာတကယ်သိအောင်မေးကြည့်ဘယ်လိုတကယ်သိအောင်ဆိုတော့ခန္ဓာဖြစ်စဉ်တွေကိုသိအောင်ပဲဘလောက်တော့သိအောင်လဲဆိုတော့ကျွန်တော်ဒီလိုပြောကြည့်ဆယ်ရက်ကျော်လာရင်တော့အိတ်ပြောနေတယ်သူ့တော်ရင်ခါပြုတ်လို့တော်ရင်ခဏထားတယ်မေးဖို့လို့ပြောရတယ်ဆိုတော့အဲ့ဒီအချိန်မျိုးမေးဖို့ဆက်ရှိဖို့ရအောင်လို့ရှိမှာဘာလို့ဒီတောင်းနေရဲ့ကွာစင်လာရင်ဒီပြောင်းပဲအချိန်ကန်ပြီးလုပ်ရအောင်ဖြစ်တဲ့အတွက်အဲ့ကကြောက်တော့သူကပို့ဖို့နဲ့စဉ်းစားတယ်လို့တော့ဒီနည်းနဲ့သူစိတ်ကလာလို့တက်တယ်ကွာအဲ့တော့ကျွန်တော်မှားနေတာကရိစ္ဆာဘုဘကိုဆက်ဝဲမှုစာရိစ္ဆာဘုဘကနေတော့ခန္ဓာရိစ္ဆာသူကသုံးဘက်ဖြစ်အောင်ချိန်မှန်မြန်အားဆိုလေ့ကျင့်ပါရင်တော့အခုကအာရုံတွေကပေါ်လာတဲ့စိတ်စိတ်တွေလို့ဆိုတဲ့ဝိညာဉ်နဲ့ယုတ်တာနာတာဝိညာဉ်ဆိုတဲ့ပြည့်စုံတဲ့မှာပုံနေတဲ့ဒုဗ္ဗသစ္စာကိုအကျောင်းကျူးနဲ့သိစီတာသိစီရတယ်ဆိုတာအကြောင်းရင်းနဲ့စိတ်ကလက်ခံပါအဲ့ဒီရေးကြည့်ရအောင်အဲ့လိုဆိုရင်ဟုတ်ပါလားဒီသတိကိုစိတ်ဆိုတဲ့နေရာမှာအလက်ဆက်တော့ခန္ဓာနာဝဆိုတဲ့ဒုက္ခသစ္စာဖြစ်တာပဲဒီဒုက္ခသစ္စာကိုကနောက်ကအကြောင်းကသူ့ရဲ့သစ္စာဆိုတဲ့ဝိဇာတနာရှိရပဲလို့လဲပိုင်နေနေလဲကြည့်တော့နောက်ကကိုကြည့်ပါဆိုတာအဲ့မိကေကားပါကြီးဖြစ်သွားတယ်အဲ့ကအကြောင်းကမိကေအစ်စ်ပေါ့အဲ့တော့ပြောနေတာကိုယ်စိတ်ကိုကိုကြည့်ပါအစ်စ်များတယ်အဲ့တော့ကျွန်တော်ပြန်ပြန်နေနေပြောရတာကကျွန်တော်တို့အခုကျွန်တော်ပြင်ဦးနေပါတော့ပဋ္ဌာန်းလေးနဲ့ကျွန်တော်ဒီဝိပဿနာတရားတွေကျွန်တော်ပုံမှန်ဟောပါလေနေရာနဲ့လိုက်ဟောပါเนาะမကြောက်တရားလဲအဲတော်ကြီးကဘုရားတက္ကသိုလ်မှာဒေါက်တာဓမ္မတာမီဖိတ်လို့အဲ့တော့ဗိဇ္ဇာဘောမှတ်နဲ့ပတ်သက်တဲ့စာရတ္ထကိုကျွန်တော်နိုင်ငံတကာပညာရှင်တွေကြားမှာကျွန်တော်သွားပြီးတော့အဲ့ဒါဆွေးနွေးခဲ့ပါတော်တော်များများပရိယတ်တွေကအကုန်လုံးဖြည့်နေတာ how to apply ဘယ်လိုအဲ့ဒါဘယ်လိုခန္ဓာကိုယ်ကဘယ်လိုသုံးချောင်းလဲဆိုတော့နောက်နိုင်ငံပညာရှင်ရောရှေ့ရဖို့ရောက်မှာအဖြစ်နေတာအမှန်တော့သူတို့ခန္ဓာရိစ္ဆာသုံးပါးကိုသူတို့ပိုင်ပိုင်နိုင်နေအထုံးထားတာဖြစ်တဲ့အတွက်သူတို့ဖြည့်လို့ရအားလုံးကကျွန်တော်ကလည်း new white ကိုရသူဖြည့်ပါလိမ့်မယ်အဲ့တော့ကျွန်တော်ကရိုးလေးပဲပြောတာအဲ့တော့ပြောချင်တာကသူများပြောတာရင်းရယ်လေသိပြီစဉ်းစားပါမယ်ကိုကိုယ်တိုင်ဘယ်လိုဆိုရင်ကိုဆရာတော်ဒီလိုပြောတယ်ဒီဆရာကလည်းပြောတယ်အဲ့ဒီအတွေးတွေရှုပ်ပြီးတော့စိတ်ကမှန်လေယိုးနေလို့ဒီပုံမှာပဲကြည့်နော်ဒီပုံမှာပဲကြည့်အောင်ကြည့်ပါဘုရားရက်သွားမယ်ဆိုရင်ပြောတော့ပါလေကျွန်တော်ကျမတို့ကြားထဲမှာအားထုတ်တဲ့လူတွေအများကြီးပဲညံမဖြစ်ပါဘူးလို့ပြောတယ်အဲ့ဒါပြောချင်တာကိုယ်ယူတဲ့အာယုံဒီရှင်းရှင်းပြောရအောင်တမာရီစခန်းကိုလောက်ပဲတမာရီပဲဖြစ်နေတဲ့အာယုံလားဝိပဿနာဖြစ်နေတဲ့အာယုံလားဆိုတော့တိမှန်နေဖြစ်အဲ့တော့ကျွန်တော်စကားလေးတစ်ခုပြောကြည့်ကြပါလေ။ဒါကျွန်တော်နှစ်ပေါင်းများစွာအားထုတ်လို့ရတယ်။ဝိပဿနာဉာဏ်ရဲ့ဟောဒိဋ္ဌိကိုကျွန်တော်ဖွင့်ပြအောင်နော်။ဝိပဿနာဉာဏ်ဆိုတာလေနော်။ဝိပဿနာဉာဏ်ဆိုပြီးမှအာယုံ द्वार ရတိုက်တခိုင်။ဒီနည်းပြောရရင်မြင်ခဲ့နားလဲစားလဲထိခဲ့တွေးကြည့်ခဲ့မှာလေ။ရှက်စီးလက်လိုဖြစ်ပေါ်သွားသောစိတ်စေတေယုတ်ကြီးတော့ခန္ဓာ၅ပါးနော်ခန္ဓာ၅ပါးဆိုရဲယုတ်တယ်မှာလို့အကြောင်းကျိုးတဲ့တော့ပိုင်ချာသိနေကြတာဥပဒေအဲ့တော့စကန်တော်တို့များများမှာဖြစ်ဖြစ်ဆိုတဲ့စကားကိုပဲတုံးတယ်အကြောင်းကျိုးဆိုတဲ့စကားပျောက်တကယ်တော့အကြောင်းကျိုးဆိုတာကဥပဒနာဉာဏ်ပေါ်ရောက်ပြီးတော့ပြောတိုင်းအကြောင်းကျိုးမပါပဲနဲ့မပြောသူကနှိမ့်အဲ့တော့အကြောင်းကျိုးဘို့ကကိုယ်စိတ်ကလက်ခံလာအောင်ဘယ်လိုလုပ်ရမလဲဆိုတော့စာပရိစ္ဆေသဘောပတ်ပါခန္ဓာပရိစ္ဆေသဘောပတ်ဖြစ်အောင်ကြည်မှန်များစွာနှလုံးသွေးရမယ်เนาะအဲ့လိုဆိုရင်တော့
စိတ်ချဒီမှာရှိတဲ့ပုဂ္ဂိုလ်တွေအထုတဲ့အားလည်းသိပုံနဲ့ဘုဟုဆရာတော်ကြီးကခဲ့လို့တော့အလိုပရိယတ်ကောပရိပတ်ကောပရိဝေဒါတာတာသူ့ရဲ့လိုကျွေးနေတဲ့ဆရာတော်ပဲဒါပေမဲ့ဆရာတော်ကြီးပြောရတဲ့စကားလုံးတွေကိုခန္ဓာနဲ့မှမနိုင်တဲ့ခံကြတော့ရှေ့ကဖြစ်ဖြစ်နောက်ကမခါမိနေပါဘူးပြောရှေ့ကဖြစ်ဖြစ်ဆိုရှေ့နဲ့နောက်ကကြည့်နေတာမက်ဆေ့ဂျ်ကိုအဲ့လိုနော်မင်းရဲ့ရှေ့မှာနော်ခန္ဓာနာလားအကြောင်းမျိုးနဲ့ဖြစ်သွားတဲ့သဘောကိုဒီအရံလီကလည်းဒီလိုတဘာဝမင်းရဲ့ရှေ့မှာဖြစ်ပြီးပြတ်သွားတာလေလို့အကြောင်းကျိုးနဲ့ဖြစ်ပြီးပြတ်သွားတာလေလို့သိတော့မှအဲ့ဒီစကားလုံးကပြည့်စုံပါလေအလွယ်တူရှင်းကြပါလားနော်ရှင်းရဖြစ်တဲ့တော့ကမင်းအတေရောအဲ့မှာဘုလိုအဲ့စကားလုံးနဲ့မိတော့တော့ကရှိတော့နေပါလေခန္ဓာနဲ့ခန္ဓာမို့ခန္ဓာဆိုဟုတ်လားဟုတ်တော့ဘူးဒါနဲ့အဲ့မှာခန္ဓာမင်းခန္ဓာမို့ခန္ဓာဆိုခန္ဓာဆိုတဲ့စကားကိုတကယ်လိုက်ရကြောင်းကျိုးရအောင်ပါဟိတော့ဟုတ်ပြီအဲ့တော့အကြောင်းကျိုးလို့ကျွန်တော်ပြောနေတယ်ဥဒါနေ့ဒီလိုလေဒါမင်းညာဘုံညာပေါ်နေဒီအကြောင်းကျိုးကလှုပ်လို့ရတချို့ကအခြေခံညာပဲဆိုပြီးတော့ခက်ခေါ်တော့ဒါတကယ်တော့ပဋ္ဌာန်းဆိုတာလေအာဟုအကြောင်းကျိုးညဘယ်အကြောင်းကျိုးလဲဆိုတော့ကိုယ်ခန္ဓာရဲ့အကြောင်းကျိုးဒီညမှာကျွန်တော်ကြုံလို့တခုပြောချင်ပါတယ်သိဗ္ဗံဉာဏ်ရှင်တို့နိုင်ငံကမှာမျက်နှာစာမှာပြည့်ရတာဆိုတော့သိဗ္ဗံဉာဏ်ရှင်ကတို့ဒီဘဝရတဲ့ဉာဏ်ရှိပြီပါလေတရားဉာဏ်ရှိပြီပါလေသူတို့နဲ့ဆင်းနေလိုက်လို့ရှိရင်သူတို့ကရုပ်ရုပ်ချင်းဆက်သွယ်တော့ဘူးသူကပြောပြတယ်မဆော်ပဲအောင်အလုံးသိတည်ကြရုပ်ရုပ်ချင်းဆက်သွယ်တာကျွန်တော်တို့ if there does tower no exists m1 and m2 in space သူတို့ကအာကာသထဲမှာ try to m1 and m2 တွေ့လို့ရှိရင်ချိန်ပြတက်ရောက်တဲ့အားဘာညာဒီဘဝရတဲ့အခြေခံသူတို့ရဲ့ရုပ်ပြဟုတ်တယ်ဒါပေမဲ့ဘယ်လိုစိတ်စိတ်ချင်းလည်းအကြောင်းကျိုးနဲ့ဆက်သွယ်နိုင်တယ်။ယောဂစိတ်ကိုစိတ်ကယုံ။နော်ယုံတဲ့နာဟောတော့ယုံတဲ့နာကယုံကိုယုံတဲ့နာစိတ်ကိုဆက်သွယ်တဲ့သဘောဝါးလေးလို့ပြည်လာတဲ့သဘောဖြစ်တယ်။အဲ့တော့ပြောချင်တာအားလုံးအကြောင်းကျိုးကြီးပဋ္ဌာန်းတရားတော်မှာကတော့ဆက်ဆိုပါရအကြောင်းနဲ့အကျိုးပဲပိုင်ဝင်နေနေခွဲပြီးဟောတာဖြစ်တဲ့တွင်အခုနဓမ္မမိတ်ဆွေတို့ကျွန်တော်ဒီနေရာလေးတည်တည်ကြာကြာမှာခြင်းပါလေ။ညံမဖြစ်သေးပါဘူးဆိုတဲ့ပုဂ္ဂိုလ်ပထမဖြစ်စရာလေးတွေတော့ရွတ်ပါအဓိပ္ပာယ်ပြအောင်လုပ်ပါအဲ့ဒီပဲကိုခန္ဓာကိုယ်ပေါ်မှာတင်တော့အောင်ကျူးစားရင်တေချာရောညံဖြစ်လာတယ်เนาะအဲ့ဒါကျွန်တော်ကစာဖတ်ပြီးပြောတော့မို့ကျွန်တော်ကလက်တွေ့တွေအများကြီးရှိပါတယ်အဲ့တော့ဘာလို့လဲဆိုတော့ပထမခုနလိုဖြစ်စရာလေးတွေကပါဠိ၅ကျောင်းနဲ့ဝိပဿနာဘူမိပြတ်အစိမ့်ငယ်ကမှဝိပဿနာစတုဉာဏ်ကာလူရတန်တန်လို့ဉာဏ်နဲ့စပါလားအရဏပစ္စတာအတန်ကြားရဲ့မှာတတ်တာရဲ့အနဲ့နိုင်ရဲ့မှာခန္ဓာရဲ့လည်းအစပြုအတွေးပေါ်ပဲမှာတပ်ပေဓမ္မမနောဝိညာဏဓာတုရတန်တမ်းတို့ကလည်းအစဓမ္မနာအရမပစ္စတာအကြောင်းကျိုးရောအာယောအရဏိကောပြည့်မြတ်ဘောပရမတ်ကိုအကုန်လုံးပွဲရောနော်ဘုရားပြောတယ်ယောက်ျားပဲမြင်တယ်အစီအိုကမိမပဲမြင်တယ်ယောက်ျားပဲမိမပဲမြင်ခိုင်းမှာသေလို့ကသွားရင်ကနော်ဆရာတော်ကြီးတို့ကမိတဲ့တိုင်းဆိုရင်ယောက်ျားပဲမိမပဲမြင်ခိုင်းသေလို့ကဘုရားတို့မူချုံးပြီးတော့ဒီဘက်တော့ရက်ပြီးဆင်းသွားတယ်အစိတ်ဓာတ်ကြီးရပါဓမ္မကြီးမှာအဲ့တော့အောက်မြေခိုက်မှာဘလို့နှလုံးပြောင်းသွင်းရတော့အစိယုံပဲလို့နှလုံးပြောင်းသွင်းတော့တော့ပုဂ္ဂိုလ်ကဒါလေဒီနှလုံးသွင်းလိုက်လို့ရှိရင်မြေလိုက်တဲ့အခါမှာလေခုနတဲ့လို့ပြောတော့ရူပါရဏစကုဉာဏ်တာဒီကတန်လို့ဒါပဲသူနှလုံးသွင်းပြောတော့လွယ်ပါလေဒါပေမဲ့အဲ့လောက်တော့သေးသေးချာချာခန္ဓာပစ္စည်းကိုဉာဏ်ရောက်ဖို့ကတော့တန်လို့အပြောင်းပြူလို့ဉာဏ်များစွာပွားပါတယ်ဝိပဿနာရဲ့တဘာဝကကျွန်တော်ခဏခဏလုပ်ပုံပေးဝိပဿနာခက်သလားလွယ်သလားအတိတ်လွယ်ပါမယ်ဟုတ်လားဘယ်လိုလွယ်တာလဲဘယ်အခုခွာတော့လွယ်ပါလေဟာတော့တော့လွယ်သလားဟုတ်တယ်ဒါပေမဲ့ဘယ်အစရှာမရတော့ဖြစ်တယ်အဲ့တော့ဘယ်အစရှာရဖို့လဲကျွန်တော်ညံမဖြစ်သေးပါဘူးတဘော20အထုတ်ပါလေ30လို့ပါလေညံမဖြစ်သေးဘူးဆိုတော့ပို့ဖို့ကျွန်တော်အခိုင်မာကျွန်တော်မာခဲ့နေတာဒါပထမဖြစ်စရာလေးတွေသာလို့ယူရင်းနဲ့ခန္ဓာကိုယ်ကိုတင်တော့အောင်လုပ်နော်ဟာပါတော့အနန္တပစ္စယောတိမြင်ခဲ့တော့နရပြေဆိုစကုဝိညာဏဓာတုတန်တမျိုးတကအစဓမ္မမနောဓာတုတတ်သောရံဆိုအငန္တတခါတည်းတန်းစီပေါ်တယ်ခုနပြောတဲ့အဲ့လောက်ကြီးကျွန်တော်ရှင်းပါလို့လုပ်နေမြရတယ်အရမဏပစ္စည်းပါဠိ6ကျောင်းနဲ့ပြောမြင်ခဲ့မှာဥပါယရဏစကုဝိညာဏဓာတုတန်တမျိုးတကနေဆက်ပါလားအရမဏပစ္စည်းကြားခဲ့မှာတတ္တရဏံသောတဝိညာဏဓာတုတန်တမျိုးတကနေဆက်ပါလားအရမဏပစ္စည်းနော်မြင်နာရုပ်တိရဏံကြားရယုတိရဏံ
ဒါကလေးကိုပြောရင်လည်းကလေးကတော့ဒီတိုင်းမှတ်မှာပဲဒါပေမဲ့ကျေးဇူးပန်တဲ့ထဲမှာဒီခန္ဓာနဲ့ကြိုက်ပြီးပြီးပါအဲ့ဒါမှညင်ရရနော်အကြောင်းအကျိုးမပါရင်ဘယ်တော့မှညင်မဖြစ်အကြောင်းအကျိုးဆိုတာလည်းတလောကလုံးမှာရှိတာတကယ်တော့အကြောင်းအကျိုးခုနကျွန်တော်ရှင်းပြတယ်ဘူးလေးထွက်နေတယ်ခရီးတော်ကောအများပိုင်ဝင်နေနေတိထားတယ်ဘယ်မှာလဲနေမှာနော်ဒီကြည့်လိုက်လေအကြောင်းအကျိုးတွေတကယ်တော့ကျွန်တော်ကုသိုလ်အမှုတို့ရောရှိခြင်းစိတ်ဆိုတဲ့မနှောရည်စိတ်ပေါ်လို့ဒီကစိတ်ဓာတ်ရုပ်တွေဖြစ်လို့ဝင်လေထွက်လို့ဝင်လာတယ်လို့ကျွန်တော်ပြောတာဒီကုသိုလ်အကုသိုလ်ကြည့်လိုက်ပြောတော့သူအကျိုးနေရာမှာထားဝင်ပြန်တော့လေသူအကြောင်းနေရာတက်လာပြန်အောင်လို့ပထမကြီးဥဒိမကြီးဒီမှာရှိခြင်းစိတ်ကိုအကျိုးနေရာမှာထားလိုက်တော့ဝင်လာလိုက်တော့အကြောင်းအမှန်ပေါ်လာတော့တိတ်ကကုသိုလ်အကုသိုလ်တကဒီကရှိခြင်းစိတ်ကိုအကြောင်းနေရာမှာထားတော့သူ့ကြောင့်လို့စိတ်ကြောင့်ဖြစ်လာတဲ့ရုပ်တွေပေါ်လာ။အဲဒီရုပ်တွေကြောင့်တော့ကဒီစိတ်ဓာတ်ရုပ်တွေနဲ့ခါတန်နဲ့ဒီလူတွေထွက်လေတဲ့ကသွားချိန်ပြောင်းအကြောင်းဖြစ်လိုက်အကျိုးဖြစ်လိုက်။အဲ့တော့ဒီနေရာမှာပုဂ္ဂိုလ်တ attva ဆိုတာလုံးမပါဘူးဖြစ်။အဲ့ဒါကိုပဲပဲနေနေလက်ခံလာဦးကတော့ချိန်ပြန်များစွာပွားမှာများစဖတ်လို့လည်းမရ။နော်အဲ့ဒါလေးကိုကျွန်တော်လေးလေးနက်နက်ပါခဲ့ခြင်းပါလေ။ဉာဏ်ဖြစ်ခြင်းတဲ့ပုဂ္ဂိုလ်များထပ်ပြောရမယ်။ကမ္ဘာတန်ပြင်းနေကမ္ဘာတန်တော့ယူပါရ။နောက်တစ်ခါစကန်ထွက်သွားတာနဲ့သတိလွတ်ချလိုက်ရင်လည်းချောလိုက်ပြတ်လို့နော်ဒရောမှညံဖြစ်တယ်။ကြံတဲ့ခြေထင်းမှာလည်းသွားရင်လာရင်လည်းမှတ်လို့ရအောင်။နောက်ဆုံးဒီယုဒမန်ယုနန်ပိုင်ချတိတဲ့ခြေဘောဒီဟိုမြန်ပိုင်ဝင်နေနေညာ။နော်ဖွဲ့ကြပြီဒီမှာခြေဘောဒီဘောပဲရှိရပဲလို့သုံးပြချက်ချတဲ့ခြေမှာဘယ်ညာကိုကြည့်လိုက်ရတဲ့ဓွားချုပ်ဖို့ခြေဘောဒီ။အဲ့လိုဆိုရင်ကျွန်တော်ကမှလမ်းလျှောက်နေပါလေ။အဲ့ကြောင့်လည်းကမအောင်ကကျဲအမှန်နဲ့ခြေောက်ကတအားကြီးကိုတွေ့တယ်။ခြေရောဒီလိုခြေရောဒီလိုပဲရှိတယ်လို့ပြောရင်ကြွားကျင်နေကြွားတယ်၊လမ်းကျင်နေလမ်းနဲ့ချတယ်။အဲ့လိုဒီသေးသေးလို့ဆက်မလို့တော့မလို့တော့ဘူးတော့လို့နေလို့ဒါပေမဲ့ကျွန်တော်တို့ကြွားပြောရင်အဲ့လိုသေးသေးမှလည်းတော့ကြွားကျင်တယ်လို့ဆိုခြေောက်ကရှိတယ်ပေါ့နော်။လမ်းကျင်တယ်လို့ဆိုခြေောက်ကချတယ်တဲလို့ရှိမူးတော့အာတော့ဒီလိုဘူးကြတော့ခြေရောဒီတော့ပဲနားလည်တယ်ကတော့ပြေးရရအဲ့တော့ကောခြေရောဒီလိုကိုယ်သာထွက်လို့ရတာအာရုံကတော့ခြေရောဒီလိုလေးဝိပဿနာအဲ့လိုဝိပဿနာဉာဏ်ဖြစ်လာလို့ဆိုရင်စိတ်ရဲ့ပုံရုပ်ပါတယ်ဟုတ်ပါဘူးအဲ့တော့ဒီမှာကကြည့်ကြတယ်ပေါ့နော်အဲ့ဒါလေးကိုလေးလေးနဲ့နဲ့မှာကြပါလေဉာဏ်ဖြစ်စင်မဲ့ကြောင်းလိုက်ကြပါကြောင်းပြီးပါအကြောင်းကျိုးမပါဘဲနဲ့ဝိပဿနာဉာဏ်မဖြစ်ဘူးအဲ့ဒါလေးကိုခိုင်မမှာမှာကြပါနော်